အပြည်ပြည်ဆိုင်ရာရွှေပြောင်းနေထိုင်သူများနှင့်အထိတ်မှတ်အနေနဲ့အလုတမအခွင့်အရေးလှုပ်ဆော်ရေးစပိန်စီးပွဲထိုင်းနိုင်ငံတောင်ပိုင်းဖန်ငှခရိုင်မှာပြုလုပ်ခဲ့ပါတယ်။ဒေါက်ခင်းမင်းစောသတင်းပြပို့ထားပါရခင်ဗျာ။အလုတမအခွင့်အရေးလှုပ်ဆော်ရေးစပိန်စီးပွဲကိုစပိန်အစီ30နဲ့စတင်ခဲ့ပြီးတကွာပါမြို့နယ်ထုံးသမင်းကြီးရွာရွှေပြောင်းလူသမားအကြောင်းကနေဗက်နီယန်ကြီးရွာကစုံစည်းရာစာကြည့်တိုက်ပြီးဖြေခဲ့တာပါ။ဒီထိုင်းနိုင်ငံမှာရောက်နေပဲလေကျွန်တော်တို့ဒီမှာရှိတဲ့ထိုင်းပြည်ကိုမောင်းပါနဲ့အားလုံးကျွန်တော်တို့ပူပေါင်းပြီးတော့ဒီနေ့ပွဲတော့ကျွန်တော်တို့ဒီအပီဆိုင်ရာရှစ်ပြောင်းသမားကြီးအထိမ်းအမြစ်စီချင်းဖြစ်တယ်ပေါ့နော်ပြိုင်ပွဲလည်းမဟုတ်ပါဘူးဒါကျွန်တော်တို့ဒီကြီးရမယ်မှန်တော့ကျွန်တော်တို့အရင်ကဒီနေ့ဝီဝီကိုစီးဖို့စိတ်ကူထားတယ်ဒီမှာတချို့ကမအားမလက်တာနဲ့တချို့ကမစီးတာနဲ့ကျွန်တော်လောက်ခလာကပြေဝရရှိရေးလုပ်ငန်းဝင်အခွင့်အရေးချောဖောက်မှုတွေကိုကာကွယ်ပေးရေးအလုပ်သမားအသင်းဖွဲ့တက်မကများဖွဲ့စည်းခွင့်ရရှိရေးစတဲ့အလုပ်သမားအခွင့်အရေးတွေကိုအပြည့်အဝအကောင့်တွေဖော်ဆောင်ပေးနိုင်မှုအတွက်ထိုင်းဆိုရကိုတိုက်တွန်းတဲ့အနေနဲ့အပြည့်ပြည့်ဆိုင်ရာရှေ့ပြောင်းနေထိုင်သူများနေဖြစ်တဲ့ဒီဇင်ဘာလ18ရက်နေ့မှာအခုလိုစပိန်စီးပွဲကျင်းပခဲ့တာပါဒီလှုပ်ရှားမှုခရီးစဉ်ကိုထိုင်းနိုင်ငံတောင်ပိုင်းဖန်ခါခရိုင်အခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်း FED အဖွဲ့ကဥဆောင်ကျင်းပပြီးထိုင်းအာဏာပိုင်တွေကလမ်းကြောင်းရှင်းလင်းကူညီပေးခဲ့ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းမှာမြန်မာရှေ့ပြောင်းလူသမား3သိန်းကနေ4သိန်းအထိနေထိုင်လွတ်လပ်ကိုင်းနေတယ်လို့လူသမားရေးအကူအညီပေးနေတဲ့အဖွဲ့တွေကပြောပါတယ်။ကျွန်မခင်မင်းဆိုပါရှင်။